မလေးရီးယားနေသားကြီးပသိမ်ကြီးမြို့နယ်တွင်မှာတည်ဆောက်လျက်ရှိတဲ့တန်9000ကျားကြောင်မီသေးစွန့်ရင်သောဗီရက်မြေစိတ်ရုံစီမံကိန်းကိုကန့်ကွက်နေကြတဲ့အောင်သူပြည်ကျွရကဒေသခံ400ကျော်ဟာပြည်သူ့ပါတီကိုရွာလုံးချွတ်နေပါဝင်ရောက်ခဲ့တယ်လို့မန္တလေးတိုင်းဒေသကြီးပြည်သူ့ပါတီကနေသိရပါတယ်။ပြည်သူ့ပါတီကိုအောင်သူပြည်ကျွရမှရွာလုံးချွတ်နေပါဝင်ရောက်ခဲ့မှုအတွက်ဇန်နဝါရီလ18ရက်နေ့တနက်ပိုင်းမှာမန္တလေးတိုင်းဒေသကြီးပြည်သူ့ပါတီကအဆိုပါကျွရကိုတက်ရောက်ပြီးပါတီဝင်အစုပြုလာပေးအပ်ပွဲကိုပြုလုပ်ခဲ့ပါတယ်။ကနအူးအနေနဲ့ပါတီဝင်အယောက်250ကိုအဆိုပြုလာပေးအပ်ခဲ့ပြီးကြန့်ရှိနေတဲ့ပါတီဝင်ဖို့အဆိုပြုထားတဲ့လူကြီး150ကျော်ကိုတော့အဆိုပြုလာပေးအပ်နိုင်ဖို့အတွက်ပါတီရဲ့လုံထုံးလုံနည်းစည်းကမ်းများအတိုင်းဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့မန္တလေးတိုင်းဒေသကြီးပြည်သူ့ပါတီဥက္ကဋ္ဌဦးကျော်ကျော်ဆိုကပြောပါတယ်။ပသိမ်ကြီးမြို့နယ်အောင်တပြည်ကြီးရွာနေပြီးတော့ပြည်သူ့ပါတီဝင်ဖြစ်အဆိုပြုလာလုံလောဆယ်ပေးအပ်ထားတာက250ရှိပါတယ်။နောက်ထပ်ကျွန်တော်တို့တောင်းဆိုထားတာကလူကြီး150ကျော်ရှာမှသေးတယ်ဟိုတရွာလုံးနီးပါးဖြစ်လိမ့်မယ်ကျွန်내ပါတီလည်းရှိမှာပေါ့နော်ခြားဆက်နွယ်နေတဲ့ဟာတွေရှိမှာပေါ့ဒါကတော့ဒီရွာရဲ့အနေထားကတော့နည်းနည်းလေးထူးခြားသွားတော့ပေါ့မန္လီတန်ယုံဖွင့်ပြီးတော့၃ရက်လောက်နေတဲ့အချိန်မှာရွာလုံးကျွတ်ပုံစံနီးနီးပေါ့ဒီပါတီဝင်အဆိုပြုလို့ပေးအပ်တယ်ဆိုတော့ဒီပါတီရဲ့မူဝါဒစီမံစည်းကမ်းတွေကိုယုံကြည်တက်ဝင်တယ်လို့ကျွန်တော်ယုံကြည်ပါတယ်ပသိမ်ကြီးမြို့နယ်အောင်ပြည်ကျေးရွာနီးနားမှာမြင်းရင်းနီးမြို့နယ်မှာကုမ္ပဏီကတည်ဆောက်လျက်ရှိတဲ့တနေ့တန်9000ကျောင်းကြောင်မီသေးစွန့်ရင်သောဗီလက်မြေစိတ်ရုံစီမံကိန်းကိုအောင်သွေးကျွာဒေသခံများကကန့်ကွက်ဆန္ဒထုတ်ဖော်ခြင်းသက်ဆိုင်ရာဌာနသီးသီးထံတိုင်ကြားခြင်းတွေကိုပြုလုပ်ခဲ့ကြပါတယ်။ကျွန်တော်တို့အခုလိုပြည်သူပါတီကိုဝင်ရောက်ရခြင်းအကြောင်းဒီကျွန်တော်တို့မှာအခုလက်ရှိအခြေအနေပေါ့နော်။လက်ရှိအခြေအနေကကျွန်တော်တို့အကူရမဲ့နေတာ။ကျွန်တော်တို့အောင်သွေးဒေသခံတွေအနေနဲ့ကျွန်တော်တို့2016ခရဲကကျွန်တော်တို့ဒီမြင်းကုမ္ပဏီဝင်လာပြီးခရဲကိုတိုက်ခဲ့တယ်။ဒီကုမ္ပဏီကိုတိုက်ခဲ့တဲ့ပုံမှာကျွန်တော်တို့ဒီကုမ္ပဏီဒီကျွန်တော်တိုက်တယ်ဆိုတာကကုမ္ပဏီမလုပ်ပါနဲ့လို့ပြောတာမဟုတ်ဘူးကျွန်တော်တို့ဒီကုမ္ပဏီကဥပဒေနဲ့မညီညွတ်လို့မလို့အစိုးရအထီမှလည်းအကျဉ်းချင်းတိုင်ခဲ့တယ်ကျွန်တော်တို့အကုန်လုံးကိုလည်းနော်ဌာနဆိုင်ရာတွေကိုလည်းကျွန်တော်တို့အကျဉ်းပေါင်းများစွာတင်ပြခဲ့တယ်ဒါပေမဲ့တကယ်တမ်းကျတော့တင်ပြတဲ့လူတွေသာထောင်ထဲရောက်ခဲ့တယ်အခုဆိုရင်လည်းကျွန်တော်တို့တိုင်းဆိုးရအနေနဲ့အခုလှုပ်ဆောင်နေတဲ့အပေါ်မှာကအာဏာရှင်စံလုံးအကြီးတယ်ဘာဖြစ်လို့လဲဆိုတော့ကုမ္ပဏီကျိုးကိုပဲတစ်ဖက်သက်လိုလာပြီးတော့မှကျွန်တော်တို့ဒေသခံတွေကိုလုံးဝငက်ကွက်ခြင်းလှည့်ကြည့်ခြင်းလုံးဝမရှိဘူးนี่မျိုးစုံเนี่ยပဲကျွန်တော်တို့ကိုတရားစွဲတယ်ပုံမှားတွေမျိုးမျိုးတက်ပြီးတော့มาအဲ့တော့ကျွန်တော်တို့ကဒီမိုကရေစီလို့ပြောပြီးတော့มาအာဏာရှင်ဆန်လုံးနေတဲ့မန္တလေးတိုင်းအစိုးရကိုအယုံကြည်လဲမရှိဘူးကျွန်တော်တို့စိတ်လဲနာတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီပြည်သူပါတီကျွန်တော်တို့အခုလာတို့အတွင်းมาပေါ်ပေါက်လာတာเนี่ยအမြကျွန်တော်တို့ကိုသူတို့ကိုအားကိုးယုံကြည်တယ်ဘာဖြစ်လို့အားကိုးယုံကြည်တယ်လဲဆိုရင်ဒီပါတီသည်88မျိုးသားကဆင်းသက်လာတဲ့ပါတီဖြစ်သည့်အတွက်ကျွန်တော်တို့အကျွမ်းမဲ့ယုံကြည်တယ်သူတို့ရဲ့ခေါင်းစဉ်ကပြည်သူပါတီဆိုတဲ့ဟာလည်းကျွန်တော်တို့ပြည်သူတွေနဲ့သဟဇာတဖြစ်လိမ့်မယ်လို့ကျွန်တော်ခံယူခဲ့တယ်။သူတို့မဲတောင်းတဲ့အချိန်တုန်းကကြတော့ကျွန်တော်တို့ကိုခမည်းတော်တဦးတယောက်အနေနဲ့မဲပေးကွန်ကွင်းကိုမဆုံးရှုံးမှုရဘူးသူတို့စီယုံခဲ့တယ်ခမည်းတော်မဲတပြားသည်နိုင်ငံတော်ရဲ့အနာဂတ်ဖြစ်နိုင်တယ်အရှုံးနိုင်ဖြစ်နိုင်တယ်လို့သူတို့ NLD ဆိုရကျွန်တော်တို့ကိုမဲဆွဲခဲ့တယ်။အခုကြတော့ကျွန်တော်တို့ကြတော့လူနည်းစုကကန့်ကွက်ပါတယ်ဆိုပြီးတော့မှကျွန်တော်တို့ကိုသူတို့ဘယ်လိုပြောမငဲကွက်နိုင်ပါဘူးလို့ပြောတယ်ဒါသူတို့မဲလို့ခြင်းတော့ကြတော့เนาะကျွန်တော်တို့အခုတကယ်တမ်းကန့်ကွက်နာသည်လူများစုဖြစ်တယ်လူနည်းစုဆိုတာကကုမ္ပဏီကငွေတက်နိုင်တယ်အမျိုးမျိုးနှီးမျိုးစုံနဲ့လိန်လေပြီးတော့မှတင်တာတွေကိုတိုင်းဆိုရဝန်ကြီးဒေါက်တာဦးစုံမြင့်မောင်ကိုတိုင်းကလက်ထိုင်မောင်ကနေဆုံးဖြတ်နေတဲ့အတွက်ကျွန်တော်တို့လုံးဝသူတို့အယုံကြည်မရှိပါဘူးအားကြောင့်မို့လို့ကျွန်တော်တို့ဒါပြည်သူပါတီပြည်သူပါတီကိုကျွန်တော်တို့ဒီဇိုင်းမမထောက်ခံအားပေးပြီးတော့မှကျွန်တော်တို့တက်ဆန်းသွေးပြူပေါင်းပါဝင်သွားမယ်ဆိုတာကျွန်တော်အဲ့ဒါပြောချင်ပါတယ်အဲ့လိုပြုလုပ်ရမှာကံဝတ်ဆန္ဒထုတ်ဖော်မှုကြောင့်ဒေသခံများပြားကိုဆိုရနဲ့ကုမ္ပဏီဘက်မှပုံမှန်မျိုးစုံနဲ့အမှုဖွင့်တရားစွဲဆိုတာကဒေသခံတောင်းကတော့ဖမ်းဆီးခံရပြီးအချုပ်ဖြစ်အမှုရင်ဆိုင်နေရသည်ဖြစ်တယ်လို့သိရပါတယ်